好嘞，加油！好嘞，加油！王平，加油！我上来搞嘞，不厉害嘞，加油！现在为了我，这都没得嘛，加油！给来一个，喏。โอเคมาเนาะเอาวางไปตรงนี้กินเบงลาวะเนาะบ่อยะกี่กี่กล้วยมาเนี่ยโหได้กันเนาะเต็นอะไรเนี่ยชนะพว่าว่ะเดี๋ยวนี้ยังล้อเดียวด้วยอ่ะเนาะเนี่ยตัวประถมฉีลามาดูเนี่ยนี่ล้อเดียวด้วยอ่ะเนาะโอเคเนาะกูเห็นชอลุเนี่ยลูกกันเนี่ยคนเดียวอีซี่คนเดียวอีซี่คนเดียวอีซี่อีซี่หาพี่นี่ดิเจ้าอารมณ์มากาดองเอาได้ดินี่นิจ้านิจ้าเจ้านิจ้าได้ดินี่โอเคเปียหวังว่าพวกเองเป็นกันละมาเนาะตายไม่บวยไม่ชิวได้เลยโอเคจนเอาบวยไม่ชิบเอาตรงไหนมีอะไรโอเคเปียเนาะเปียลาอยู่เลยดูแลบาเปียเนาะมากาดองก้าวเลยเปียเดี๋ยวเลี้ยลูกขอมาดิเดี๋ยวเลี้ยลูกขอมาดิขอเลยเปียเนาะเดี๋ยวเลี้ยซ้ายเปียยาวตาเปียเฮ้ยเดี๋ยวเลี้ยซ้ายดูเลยขอเลยเปียเนาะดีแล้วไปชิบาร์เปียเนาะโอเคเอาว่าไปกี่เมงลาวะนิจ้านิจ้าเด็ดเด็ดนิจ้าเฮ้ยโอเคป่ะเปียก่อนเนาะกูพูกูพิวดาเลยจะนอนท้ายอยู่วันนี้เปียเนาะไปยาวเลยใช่เปียโอเคป่ะเนาะผมว่าไปกินเองละวะโอเคเปียเนาะตู้เลยป่ะเปียเนาะตอนนี้ลาลาจีโอเคมาลาบ่าวเปียเนาะอูละบ่าวเปียเนาะกาวเลยเปียเนาะโทดาดาดิท่านาดิเลยกาวเลยเปียเฮ้ยกาวนี่เฮ้ยกาวนี่กาวว่าเออดูอ่ะเปียเนาะแม่กูยินดีด้วยเฮ้ยอยู่ว่าเฮ้ยเดี๋ยวโทรได้เนาะเดี๋ยวได้ก้าวเลยเปียกันจะได้เนาะโอ้เปียพาได้เปียเนาะเฮ้ยให้ก้าวนี่เดี๋ยวเล็บย่อพี่เปียเนาะเดี๋ยวเล็บย่อพี่เปียย่อให้มาเลยเดี๋ยวเล็บย่อพี่เปียเนาะจะโดนรึเดี๋ยวเก็บไว้ไปแล้วจีบลูกบ้าโอเคป่ะเปียเนาะเดี๋ยวจะโทรได้เปียเอ้ยนั่นเลยรู้ไว้ป่ะเนาะก้าวไว้ป่ะเนาะรู้ไว้ป่ะเนาะรู้ไว้ป่ะถ้าพี่กูเล่าถูกไงเนี่ยกูเดียวกูโอเคป่ะเนาะนี่ดีกว่าเลยชอบโจ้เลยกูเดียวว่าไม่สกีมิงลาป่ะเนาะถูกได้ป่ะเนาะเฮ้ยก้าวนี่เฮ้ยตัวนี้ปวดเลยตายเอาว่ะเนาะมาเลยตัวเขาเดียวเนาะมาสู้อะไรใหญ่คุ้มมาตุกี้สู้อะไรกันเนาะเราจะตีว่ามันมาเก่าเนาะเองลาวะสิว่าจะเข้ามุ่งพี่เนี่ยเนาะแต่เชี่ยงน้องพี่ก็จะทำมาดีกว่าเยี่ยมเยี่ยมเนาะแต่จะรู้วันนั้นจะยังคู่บ้างพูดได้กันเนาะเทท่าได้เดียวรีบพานายเฮ้ยก้าวนี่ทูลาเดี๋ยวเขาได้ยังโกทูบ้างเนาะโอเคโกด้านในทั้งเชื่อมใจเดียวไหมโอเคบ้างเนาะเขาอะไรกันเนาะชี้ได้กันเนาะตอนนี้มีมากระกระกายาวีเนาะกระกระนี่ยืดอยู่อะไรจ้ากูไม่มีดาบอ่ะยาวๆ
ကယ်ကိုတော်လေးကမန္တလေးလာမှုပါဘူးတကူသားပါကိုတော်လေးကကျနာလေးပါစစ်ဝမ်းမှာအမကစစ်ဝမ်းမှာတောက်ကျော်စစ်ပြိုလေးဝမ်းမှာဟုတ်ကဲ့ပဲကြောင်းချင်းရှိမှာပါဗျာဟုတ်ကဲ့ကျေးဇူးပါခင်ဗျာရှင်းပြီးသားရဲ့အတွက်တော့ကျောင်းကလည်းဘကူပါဘကူပါပဲခင်ဗျာ7 1မှာအမှန် 7 1မှာโอเคเปียผู้พี่แค่ขึ้นลาแก่บาโอเคเปีย7 1มาอำนาจก็ออกบาเลยครับเปียเอางวยมาครับเปียครับเฮ้ยเอาเลยโอเคนะโอเคครับเนี่ยไอ้ชิงว่าครับเนี่ยไอ้1มาครับเนี่ยมันก็တော့ပြတ်တက်ကြီးกว่าครับเนี่ยจောက်จ้ออ่ะครับเนี่ยบกัวอ่ะครับเนี่ยจောက်จ้ออ่ะดิဟုတ်ပါတယ်ခင်ဗျဒီမှာပထမဦးဆုံးပွဲဆိုတော့ကိုတေဝေကစိတ်နေနဲ့လှုပ်ရှားနေတယ်ခင်ဗျဟေးကောင်းနေပါပါလေးဟုတ်ကဲ့ခင်ဗျအောက်မှာပြန်လာတော့သွားအားပေးပါတယ်ခင်ဗျ18ပါခင်ဗျဟာကိုကတေရကုန်းသားတေရမုန်းသားတေရကုန်းသားလေဥတီရမပြောပါနဲ့ခင်ဗျဥဒိယမပြောပါနဲ့ခင်ဗျကျွန်တော်အားရှိအောင်တောက်တာခင်ဗျစီးနှလုံးอ่ะโอเคပါခင်ဗျကျွန်တော်လက်ကပ်ဘူးတယ်ခင်ဗျ2000ကြီးခေါ်อ่ะပြည့်ရအောင်ခင်ဗျတည်လို့လေတိတ်လောနေရခင်ဗျကိုတည်လို့ว่าเปลี่ยนแล้วอ่ะอัปเดตไปเลยครับเนี่ยออกป่ะโอเค1 point 6เกมมิงลาป่ะมาแล้วเลยมาเปลี่ยนตัวขึ้นไปเลยครับเนี่ยออกป่ะออกมาอัปเดตเนี่ยเปลี่ยนแล้วป่ะครับเนี่ยกูเดียวเลยอัปเดตอ่ะเปลี่ยนแล้วป่ะครับเนี่ยป่าพี่เลยเซ่เฮ้ยကူပါခင်ဗျာစာလေးကွင်းကေကေချင်းပိုက်ကြွချင်းချင်းဝိုင်းပါပါခင်ဗျာဒီတရားလေးမမှန်းလေလို့တရက်ကုန်းသားရဲ့တသက်မုန်းသားရဲ့တရက်ကုန်းသားရဲ့ဟုတ်ဘူးလို့ခေါ်ပါလေဟုတ်ပါတယ်ခင်ဗျာအကအတိုင်းပဲတိတ်နေခုတော့တိတ်နေပါတယ်ခင်ဗျာအကဟုတ်ပါတယ်ခင်ဗျာ။ဒါပြန်ထိုးရတာ။ What all ပါခင်ဗျာ။စတမတ်တမတ်ပါခင်ဗျာ။ဟုတ်ကဲ့ပါကျေးဇူးပါဗျာ။ချစ်လို့ပါမချစ်ပါနဲ့ဗျာမိုးစိမ်မွေးနေကြုံကြိုင်းနေချစ်တာမချစ်ခံအချစ်ပခံနေပါဘူးဗျာအာဝေါဝါမဆော့ဘူးလားဝေါဝါကျွန်တော်ဆော့ပါတယ်ခင်ဗျကျွန်တော်မိန်းမနဲ့ကျွန်တော်ဆော့ပါတယ်ဝေါဝါနောက်တာနော်ဟုတ်တယ်ဗျာရင်အတော်ကောင်းတယ်အခုကရှင်းမွေးရမခက်တာကြတော့သူလည်းအခုမှပြန်ခက်တာဆိုတော့နည်းနည်းကတုံးကြီးပြစ်နေပါတယ်ပြစ်လိုက်
ဘလောက်ပဲကောင်းကောင်းခင်ဗျထွေနေမရှိရင်တော့အလကားပဲလေဟုတ်တယ်မလားโอเคครับเนี่ยเปลี่ยนแล้วก็บอกนี่แหละครับกูเตียวเลี้ยวเอามาเลยครับโอเคแล้วก็เอามาเลยครับอ้าวซีมตอกจิลบีโลลบีเนาะลาผ่าเลยล่ะลาผ่าเลยล่ะก็เปลี่ยนแล้วไล่เนาะจูรไล่บ่อูဟုတ်ပါတယ်ခင်ဗျအရင်တော့အဲ့လိုတော့မဟုတ်ပါဘူးအခုကတော့အဲ့လိုဖြစ်နေပါတယ်ခင်ဗျကိုတေယောလေးဝမ်ဝမ်ကြက်ကြော်ဆွဲပြပါမယ်လို့ကြက်ကြော်ပြိုင်စားကြမယ်လို့ဝမ်ဝမ်ကိုနော်ငတဲ့ငတဲ့ဝမ်ဝမ်ဆော့ပြပါမယ်လို့ကြက်ကြော်ပြိုင်စားကြမယ်လို့ဟုတ်ပါတယ်အရင်ကလည်းဒီပုံစံပါပဲဘယ်ဝင်ခန့်နေတာလဲဆိုတော့ကိုတေယောလေးနဲ့ကြောက်ကြောနေပါခင်ဗျ။ကောင်းပါတယ်ခင်ဗျာ။စာရင်တောင်းနေကိုဆယ်ရာသီတောင်းနေကိုကြာသွားပါတယ်ခင်ဗျာ။ဟုတ်ဝမ်းပါခင်ဗျာ။စက်သုံးမှတ်တက်မှတ်ပါခင်ဗျာ။အဲဟုတ်ပါမယ်ခင်ဗျာ။ရမတော့သေးဘူးကိုတေယောလေးက။ကောင်းပါလေ။ကျော်ကျော်ကောင်းပါလေခင်ဗျာ။ဆယ်ဝါတာချီကုန်လေးနဲ့ခင်ဗျာ။ဟုတ်ပါတယ်ခင်ဗျာ။ရင်းတော့ခတ်ထားတော့ကြောက်ကြောရှုံးလာပါတယ်ခင်ဗျာ။ပြန်တော့လည်းခတ်ထားသေးပါလေ။တပွဲတော့ဝမ်းတယောက်တော့ရှုံးမယ်ဟုတ်ကဲ့ခင်ဗျာ။ပြေးကြတယ်ခင်ဗျာ။တယောက်တော့ရှုံးမယ်။ဘာလို့လိုက်ကြည့်မလဲ။အာမဆယ်နေပြီကိုတေယောကဟုတ်တယ်ဒီမှာ။သူ့ရဲ့ဘေးဒီသားတွေစစ်ပတ်တွေကိုပြတော့ပါခင်ဗျာကိုတေယောလေး။ဟုတ်တယ်ကို။ဟုတ်တယ်ချင်းမကပ်ပြတာတော့ကြာသွားတယ်ကိုတေယောက။ဒီမှာပြန်ခတ်လာဆိုတော့ဂရုံကြီးဖြစ်နေ။ဟုတ်တယ်ဟုတ်တယ်ကိုအနေနေ့တည်းကမှစခတ်ထခတ်တာဆိုအဲ့လိုဖြစ်ပါလေကိုဟုတ်ပါတယ်ဟုတ်ကဲ့အားလုံးမင်္ဂလာပါဟုတ်ပါဟာလေလို့ရဟုတ်တယ်ကိုရင်တော့ပုံစံတော့ AC ပေါ့ကိုရခုတော့အသက်ရွယ်ကစကားပြောသွားပြီလေအသက်ရွယ်စကားပြောခိုင်းတယ်တဲ့တဲ့ကဲကဲမြေလာမြေလာမြေလာပါပါမာရခင်ဗျာကိုဒီလိုလေးအာကျွန်တော်အားပေးနေပါလေခင်ဗျာဒီမှာကိုတေယောကိုပြန်လာအောင်မှာအားပေးနေပါလေကျွန်တော်ပြန်ပြပေးပါခင်ဗျာဖေးရပေါ့မှာလေခင်ဗျာဒီမှာပြန်လာပါခင်ဗျာကိုတေယောအားပေးနေပါလေခင်ဗျာဟုတ်ကဲ့ခင်ဗျာကျွန်တော်ပွဲပြီးရင်ပြောပေးပါခင်ဗျာနော်ဟိုအောင်ကျော်သူရေအာဟဟရာဘာလာဘလို့ဖြစ်နေဟာဟာဟာလာမန့်နေတယ်ဟာဟာလာမန့်နေကိုအောင်ကျော်သူကိုဟာဘေကလာပါဘေကလာပါတဲ့ကိုဟာဒီမှာပြန်လာနှုတ်ဆက်လိုက်အောင်မင်းပြန်လာအားပေးနေပါလေခင်ဗျာပြန်လာကိုတိကိုအားပေးနေတယ်နော်ဘိုးခင်ဗျာကေကေပိုက်ကြော်ချင်းချင်းပါပါခင်ဗျာစာလေးကွင်းဟုတ်ကဲ့ကိုဟာရေကျွန်တော်ပွဲပြီးရင်ပြောပေးပါမယ်ခင်ဗျာနော်ကျေးဇူးပါเอซีก็มาเลยครับเนี่ยก็มาเลยครับเนี่ย
ေါ်ပြဟုတ်ကဲ့ပါခဏလေးပါ point 7ပါခင်ဗျာအမကတော့ point 7ပါခင်ဗျာဟုတ်တယ်ခင်ဗျာတော်တော်ပြည့်နေပြီပြည့်ပြည့်ခွာလိုက်တော့လိုက်တော့ကလာဟိုက်ပါလေโอเคခင်ဗျာ10 point ပါခင်ဗျာဗီဒီယိုလေးက10ကြောက်ကြောက် point ပါခင်ဗျာပြည့်အောင်လာပြီအမတ်တက်တယ်ခင်ဗျာအမတ်တက်တယ်ခင်ဗျာဆယ်ဘန်ပွိုင်ပါခင်ဗျာကိုတရုတ်နောက်တစ်မှတ်တစ်မှတ်ထက်တက်သွားတယ်ခင်ဗျာဆယ်ဘန်ပွိုင်ပါလေpoint 7 ma zee mami do khu nya hou par khu nya zee mami do okay khu nya အားလုံးမင်္ဂလာပါခင်ဗျာ။ဟဲ့။ဒီတော့နောက်တစ်တမတ်ထက်တက်ပါလေခင်ဗျာ8 point ပါခင်ဗျာ။ပြန်လာပါခင်ဗျာပြန်လာပါပေးတယ်ပါလေခင်ဗျာ။နောက်တစ်ဝဲရှိသေးပါလေခင်ဗျာ။နောက်တစ်ကတန်းအောင်ခေါ်ထားပါလေခင်ဗျာ။ပြန်လာကိုတရုတ်အပေးနေပါလေခင်ဗျာ။တန်းအောင်ခေါ်ထားပါလေခင်ဗျာ။ချက်ကြိုင်အောင်ချက်ကြိုင်အောင်ပြန်ပြန်ပြန်လို့တကြောင်းမရှိမာဟောမပြန်တော့တော့အားပေးနေမှာလေခင်ဗျာကိုတက်ကိုဟောတော့တော့တော့ဘယ်ဘာနေလဲဟုတ်တယ်ခင်ဗျာအစားရကြိုးစားရမှာဟုတ်တော့အဖေရောဝိုင်းကောင်းနေတယ်အဲ့ဒါကိုဘယ်လိုလဲဘယ်လိုလဲဘယ်လိုလဲဟုတ်ပါရဲ့ခင်ဗျကိုတရုတ်အေးစေးပါနောက်ပဲနိုင်ပါပါနောက်ပဲကြံပါသေးရဲ့ခင်ဗျနောက်ပွဲဆက်လာတာခင်ဗျဒီတိုင်းဝင်နော်ဟေးပြည့်လိုက်ရောပြေးပြီဟုတ်ကဲ့ခင်ဗျပြန်တော့အောက်ပါပါခင်ဗျမပြန်တော့အားပေးနေပြန်ပြန်ဘူးရှူရတယ်ပြေကုန်မယ်ဟုတ်ကဲ့ကျေးဇူးပါဗျာကိုတရုတ်အားပေးနေတယ်ရာယူပါဟေးကိုတရုတ်ကဘကူကပဲခင်ဗျဟုတ်ကဲ့ဆိုင်ကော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 မတေးပါခလာကျွန်တော်အားလုံးတော့မလိုက်ဘူးရာယူပါကြောက်ပြီးပြီရောမဟုတ်ဖြတ်လိုက်ရောဟေးအဲ့တော့ပြောရအောင်ပါဟေးအဲ့တော့ပြောရအောင်ပါပါလာပါလာ
幸会，幸会。ပြီးတော့ပါရင်ခင်ဗျာโอเคခင်ဗျာနောက်တစ်ပွဲရှိပါသေးတယ်เนาะโอเคကိုပြန်လာရင်ကိုပြန်လာအောင်ပြန်ခေါ်နေပါတယ်ခင်ဗျာဘာမှလဲဗောကေကေပိုက်ကြော်ချင်းရှင်းไว้ပါခင်ဗျာဟုတ်ကဲ့ဗျာโอเคပါခင်ဗျာအပြင်းနေပါတယ်โอเคနောက်တစ်ပွဲရှိပါသေးတယ်ခင်ဗျာเนาะဒီတိုင်းတော့ပဲနောက်တစ်ဝက်ထပ်ကြည့်ပါသေးတယ်အနိုင်လဲဝင်နေပါရေခင်ဗျာကျွန်တော်ပြန်သွားလိမ့်တခြားတော့ဝင်စစ်ဟိုဘိုးဒီခဏဆင်းပေးပါဦးတခြားလာကိုတေယုကိုတေယုကိုတေယုဘာမှမဖြစ်ဘူးချာကိုတေကိုတေတိုင်းပြီတိုင်းပြီနားလဲပြီနော်ဒီစေးပါကျွန်တော်ကဒီလိုပါအားနေတဲ့လူအားပေးတာပါဒီကိုလူသူရယ်မဟုတ်ပါဘူးဗျာနော်တိုင်းလဲဝင်နေပါခင်ဗျာကျွန်တော်ကလူငယ်နဲ့လူကြီးနဲ့ပြီးတော့တို့စိတ်သက်ကြရတဲ့လူတွေဖြစ်အောင်လို့စိတ်သက်မကြအောင်လို့ကျွန်တော်ကပြန်ဆွဲခေါ်တယ်ဗျာနော်အဲ့လိုစိတ်တောင်းမှဘသူ့ကိုဘာကြောက်မှမဟုတ်ပါဘူးကျွန်တော်တို့ကဒီလိုပဲအားနေတဲ့ဘက်ကရက်တီမှာပါဗျာနော်အားလုံးကျေးဇူးများတယ်ပါလေနောက်တစ်ပွဲကိုအခုကျွန်တော်ပေးအစ်စ်ပြန်လုပ်ပြီးလွှတ်မြောက်မယ်နော်အခုဒီပေးရမယ်လွှတ်မြောက်ဗျာနော်